နိုင်ငံရေးအရာတော့ကျွန်တော်လည်းစစ်အာဏာရှင်ကျွန်တော်တို့အခုချိန်မှာတက်ညီလက်ညီကျွန်တော်ပြေအောင်တိုက်ရအဲဒီကိုအစ်စ်ရောက်ပြီဆိုရင်တော့ကျွန်တော်နိုင်ငံရေးစကားကောင်းကောင်းပြောကြဖို့အဲဒီချိန်ကြာရင်တော့အဖြေသမီးလာလို့ကဲတော့ကျွန်တော်ဒီနေ့ဩဂတ်လ30ရက်နေ့နေ့လယ်ပိုင်းထိကိုနောက်ဆုံးတက်ရတဲ့သတင်းတွေကိုတက်နိုင်တဲ့လောက်ချင်းချုံးပြီးတော့ဖတ်ပြပါမယ်ဒီကနေ့နေ့လယ်ကျွန်တော်တို့ BBC ကတက်လာတဲ့ပထမဆုံးသတင်းကတော့တောင်လူမြောင်ကြီးတက်မှာတော့ TNL ကိုတိုက်ပွဲတွေချက်ချင်းရက်တက်မှုတရုတ်ဘက်ကသတိပေးလိုက်ပါတယ်ဆိုပြီးတော့သတင်းပုတ်တက်လာပါတယ်။ဩဂတ်လ29ရက်နေ့ရက်စွဲနဲ့ရွှေလီမြို့လုံခြုံရေးကော်မတီကပေးပို့တဲ့စာအရတရုတ်ကသတိပေးချက်အတိုင်းမပူပေါင်းရင်အကျိုးဆက်တွေအားလုံးကိုတောင်ဝယူရမယ်ဆိုပြီးတော့ရေးသားထားပါတယ်။ဒါမှလည်းကျွန်တော်ဒီသတင်းကိုလည်းရွှေပြည်မြန်လည်းအခုနေကင်မှာတက်လာပါတယ်။ဒါမှလည်းတရုတ်ကထုတ်ပြန်စာအခုချိန်ထိကိုအစစ်လားအတုလားဆိုတော့ဘယ်သူမှကွန်ဖာမ်ပေးလို့မရပါဘူး။တရုတ်ကကျွန်တော်ဒီစိတုံးနေပါတယ်ထူထားတာမပါဘဲနဲ့ဟိုစာကြီးဗျောင်တိုင်းထုတ်ပြန်ထားတာဖြစ်ပါတယ်ဒါမှမဟုတ်လေစိတ်ပူစရာအကြောင်းတကြောင်းမှမရှိပါဘူးနောက်မှကျွန်တော် TNL ကဒီကနေ့ထုတ်ပြန်ထားတဲ့ရုပ်တံဗီဒီယိုဖိုင်မှာဗိုလ်ချုပ်တာဖုံးကျော်ကိုတိုင်ပြောထားတယ်ပရမအောင်ဆုံးကျွန်တော်ရေမှန်းချက်ကတော့အချမ်းမဲ့စစ်ကောင်စီကိုအမြင့်ပြတ်ချင်းမုံပြီးတော့ဒီကျွန်တော်တို့မုံမိတ်မြို့မှာရှိတဲ့ပြည်သူလူထုနဲ့တွဲဆောင်ဆွေးနွေးပြီးတော့ပြည်သူလူထုရဲ့ကျွန်တော်ကျမ်းမာရေးကုန်စည်နှုန်းတွေကိုအဓိကထားပြီးတော့ကျွန်တော်ဆွေးနွေးထားတဲ့ရုပ်တံဗီဒီယိုဖိုင်ပါပါတယ်လုံးလုံးစင်မှာဒီစာကျွန်တော်တို့အစ်စ်ပဲဖြစ်ဖြစ်အတူပဲဖြစ်ဖြစ်ကျွန်တော် TNL ရဲ့ရည်တည်ချက်ကတော့ပြောင်းလဲသွားမှာမဟုတ်ပါဘူးအဲ့တော့နောက်မှာကျွန်တော်ထည့်ပေးထားပါတယ်ဒုတိယကျွန်တော်သတင်းကောင်းတစ်ပုဒ်ကတော့ရန်ကုန်မန္တလေးအမြန်လန်းလုံခြုံရေးစခန်းကိုသိမ်းပတ်ရာတပ်မ99မှာဗိုလ်ကြီးဝေဖြိုးသူကိုဖမ်းမိပါတယ်ဆိုပြီးတော့မြင်းကြံခရဲကျွန်တော်တပ်ရင်းလေးကထုတ်ပြန်ကြေညာလာပါတယ်မန္တလေးတိုင်းနထိုးကြီးမြို့နယ်ရန်ကုန်မန္တလေးအမြန်လန်းမှာရှိတဲ့လုံခြုံရေးစခန်းကိုတိုက်ခိုက်သိမ်းပတ်ရာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးတော့အမှတ်99ချင်းမြန်တပ်မဌာနချုပ်မှာဗိုလ်ကြီးဝေဖြိုးသူအပါအဝင်စစ်တုံးပန်2ဦးကိုပန်းစီရရှိကြောင်းကိုမြင်းညံခရိုင်တန်ရင်လေးတောင်ဝင်ရှိသူတွေကပြောပြထားပါတယ်ကျွန်တော်ဘေးနားမှာသတင်းပြည်စုံနဲ့ဓာတ်ပုံတွေခြာပြထားပါတယ်အဲ့တော့နောက်ထပ်ကျွန်တော်သတင်းကောင်းတစ်ပုဒ်ကတော့ရခိုင်ပြည်နယ်အမ်းမြုံနယ်ဘက်ကိုဥတီပြီးတော့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုလူလူတော်လိုင်းမဟာမိတ်အင်အားစု PIA ကျွန်တော်တို့မကွေးကကြားပြတ်တိုက်ခိုက်ခဲ့တဲ့အတွက်ဗိုလ်ကြီးတအူးအပါဝင်15ဦးကကျွန်တော်တို့မုံငါပဲဖြစ်သွားတယ်ဆိုတော့တတိယသတင်းကောင်းတစ်ပုဒ်ပါပဲသတင်းပြည်စုံကိုကျွန်တော်ဘေးနားမှာခြာပြထားပါတယ်နောက်ထပ်ကျွန်တော်တို့သတင်းပုတ်ကတော့မောင်တော့ကျွန်တော်တို့နတ်ခကငါဌာနချုပ်ကဓာတ်ရုပ်အစိမ့်ဝင်တွေပါတဲ့ဘုံတွေနဲ့အသုံးပြုကျွန်တော်တို့တိုက်ခိုက်နေပါတယ်မောင်တော့မြို့နေရအနှံပြားကနေအလောင်းတွေပြင်တုံမားနေနဲ့လက်နဲ့ခရမ်းတွေကိုထပ်မံတင်းစီရရှိခဲ့ပါတယ်ဆိုပြီးတော့ရခိုင်တပ်တော်အေရထုတ်ပြန်ကြေညာထားပါတယ်အဲ့တော့မောင်တော့နတ်ခကငါတော့ဓာတ်ရုပ်အစိမ့်ဝင်ဘုံတွေတုံးပြီးတော့အသုံးပြုနေဆိုတော့ကတကယ်လို့နတ်ခကငါကြာသွားတယ်ဆိုရင်တော့နတ်ခကငါရဲ့လူပန်းဝါနေသူတွေချိုးဆိုတဲ့အကောင်တော့အရေးကုန်အဆုတ်ခံပါတော့မြင်အောင်သေးပါတယ်နောက်ဆုံးပိတ်ကျွန်တော်တင်ပြပုတ်ကတော့ရန်ကုန်မြို့အပါအဝင်နိုင်ငံတော်ကျွန်တော်တို့အင်စီကားများဖြင့်လူငယ်များကိုဖမ်းဆီးပြီးတော့စစ်တပ်ထဲကိုခေါ်ဆောင်မှုများဖြစ်ပွားနေပြီးတော့ရက်ကွက်နေကျွာအုပ်ချုပ်မှုအဖွဲ့များကလည်းလူငယ်များကိုအတင်းအကျပ်ကျွန်တော်တို့ဖမ်းဆီးပြီးတော့ပေါ်တာဆွဲတာတွေတပ်ထဲကိုကျွန်တော်ပို့ဆောင်မှုများကိုဖြစ်ပေါ်နေပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာတင်ပြလာပါတယ်ကျွန်တော်မနေ့ညဆိုရင်လည်းစီဒီယံဝင်လာတဲ့ဗိုလ်ကြီးစီအောင်ကပ္ပတိန်ပြောပြချက်အရဆိုရင်ရန်ကုန်မြို့မှာကျွန်တော်ကားတွေအစီတို့လေးကိုများပါတယ်ဒီကောင်လေးကားရင်းနဲ့လှည့်လည်ပြီးတော့သူတို့ဘက်ကမတင်ကားလာတွေ့ရတယ်ပြိမ့်မိတ်မှာပေးထားတယ်လို့ကျွန်တော်သိရပါတယ်အဲ့တော့ကျွန်တော်ခဏခဏပြောပါတယ်ကျွန်တော်ညီကိုတွေအချမ်းဘက်စစ်ရှုံးကော်စီကအခုဆိုရင်ကျွန်တော်ရှုံးမဲမင်းနေပြီးတော့ရှိသမျှကျွန်တော်တို့တက်ထဲမှာစစ်ခွင်းရနေနေအတွက်ကြောင့်ယောက်ျားမြင်သမျှကျွန်တော်ပေါ်တာဆွဲတဲ့ကိစ္စတွေလုံလာနေပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာအရင်ဆုံးကြည့်ရမယ့်ဗီဒီယိုဖိုင်လေးတော့ရှေ့မှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲ BBC တို့ကျွန်တော်တို့ဘလူတွေပဲတရုတ်နိုင်ငံဘက်ကနေအပြစ်ခတ်ရက်ဖို့ TNL ကိုထုတ်ပြန်ထုတ်ပြန်နောက်မှာဗိုလ်ချုပ်တာဖုန်းချုပ်ကလည်းကျွန်တော်ပြောထားတယ်အကြမ်းဖက်စစ်ရှုံးကုန်စီကျွန်တော်အဆုံးတန်ချင်းမုံသွားမယ်ဆိုတော့ဗီဒီယိုဖိုင်လေးကိုစပြီးတော့ကြည့်လိုက်ရအောင်ကျွန်တော်တင်လိုက်တဲ့မြို့တွေကျွန်တော်တို့ထိန်းသိမ်းလိုက်တဲ့မြို့တွေကိုစီမံအုပ်ချုပ်ဖို့ကျွန်တော်တာဝန်ရှိတယ်ဒီမှာရှိနေတဲ့ data ခံဒီလူလူတွေအဆောက်အဦတွေပြေလည်မှုအသက်ဝင်လုံခြုံမှုရှိဖို့ကျွန်တော်တို့ကအကောင်းဆုံးဟိုဒါစီမံခန့်ခွဲဖို့လုပ်ရတယ်။ဒါကြီးကျွန်တော်စီမံခန့်ခွဲရမယ်အချုပ်ပါမယ်။နိုင်ငံရေးအရာတော့ကျွန်တော်လည်းစစ်အာဏာရှင်ကျွန်တော်တို့အခုချိန်မှာတက်ညီလက်ညီကျွန်တော်ပြည့်အောင်တိုက်ရမယ်။အဲဒီအတိုင်းအစ်စ်ရောက်ပြီဆိုရင်တော့ကျွန်တော်နိုင်ငံရေးစကားကောင်းကောင်းပြောကြဖို့လုပ်ရတယ်။အဲဒီကြာရင်တော့အဖြေသမီးလာလို့အမှန်ပဲလေစစ်ကိုအကျိုးဆုံးနောက်တက်ပြီးနိုင်ငံရေးစကားပြောတာပေါ့တက်တုံညာနှစ်ခွန်စစ်စင်ရဲ့အပိုင်းနှင့်စစ်စင်ရေးထဲမှာတအောင်မျိုးသားလူမြောက်ရေးတပ်မတော် TNL ကထက်မှန်သိမ်းပိုက်နိုင်ခဲ့တဲ့အကြောင်းမဲမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကို PSLF TNL ရဲ့ထွေထွေသွေးရည်မှုဗိုလ်ချုပ်တာဘုံကျော်နဲ့ဗဟိုထွေထွေအုပ်ချုပ်ရေးဌာနမှုဗိုလ်မှူးချုပ်တာကူကြားတို့အဖွဲ့ကဩဂုတ်လ15ရက်နေ့ကနေ18ရက်နေ့အထိ၄ရက်ကြာခရီးစဉ်တွားရောက်ကွင်းစင်းလေ့လာခဲ့ပါတယ်
်အခုလ18ရက်နေ့မှာတော့မိုးမိတ်မြို့မှာရှိတဲ့ရက်ွက်ကျေးရွာကုစလယ်တွေတိုင်းနာလူမျိုးစုကုစလယ်တွေနဲ့တိတ်ဆုံခဲ့ပါတယ်။ပူချုပ်တာပုံးကျော်ကမြို့သိမ်းတိုက်ပွဲဆင်နွှဲရတဲ့အကြောင်း PSLF TNA ရဲ့တော်လှန်ရေးလုပ်ငန်းရည်ရွယ်ချက်နဲ့အဖွဲ့ရဲ့မူပေါ်လစီတွေကိုရှင်းလင်းတင်ပြပြီးမုံမိတ်မျိုးနယ်မှာပြည်နယ်တည်ငြိမ်ရေးနဲ့ဒေသတွင်းအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပါဆွေးနွေးခဲ့ပါတယ်။ဘလောဆယ်ကြောင့်လည်းကျောင်းရဲ့ပုံစံလုံးတွေဆန်သေးတွေအဲ့လိုဟာတွေအသက်နိုင်ဆုံးဝိုင်းဝန်းသိနေတယ်လို့နော်။အားအိမ်မဆိုးရည်ကိုဖြစ်လာတဲ့ပြဿနာတွေလည်းကြောင့်လည်းရမီရဖားနဲ့ကျွန်တော်တာဝန်ရှိတဲ့လူတွေနဲ့တေချာမိ။တေချာပူအောင်ပြုဖြစ်ရှင်းမှာ။အဲ့ဒီမှာညီလုံးမှာတချို့ကိစ္စတွေလိုအပ်လာတယ်ဆိုရင်ပြေကြွလာကျွန်တော်တို့စီပေါ်ကကျွန်တော်တို့ကူရရှင်းနေတယ်ကျွန်တော်ကူရဆုံးလာပြီပြစ်တာကြီးကြီးကြော်လာကြဟုတ်တယ်မလားအဆိုးဆုံးအခြေအနေတော့ကျွန်တော်ကကျွန်တော်ကြော်လွန်ခဲ့တာပြီအဆိုးဆုံးအခုကအဆိုးဆုံးပြီးတဲ့နောက်မှာနည်းနည်းလေးအဖြစ်ငေါ်လေးရရှိသေးတယ်ဟုတ်အဲ့တော့ကျွန်တော်ကူရရှင်းဆောင်ကြော်လာတာဒါကြောင့်မို့ကျွန်တော်အနေနဲ့ကျွန်တော်အဖွဲ့စည်းကဒီမှာလာပြေဆုံးပြန်လာဒီလိုရှင်းပြရအောင်အမြဲကြီးနေတယ်ကျွန်တော်ဒီမိုးမိတ်မျိုးကိုပုံမှန်ပြန်လဲပတ်လာအောင်ဘာလို့ကြိုးစားကြမလဲဒီမိုးမိတ်မျိုးကိုဒီထက်ပုံကြီးဖြစ်ပြတာကျွန်တော်ပြန်ဆောင်ရွက်ကြတာဒီလိုပိုက်ပြီးတော့ကျွန်တော်မြေချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအပြင်ကိုစလဲရီနဲ့အပြန်လန်ဆွေးနွေးတာတွေတက်ရောက်လာတဲ့ရမီရဖတ်တွေရဲ့မေးမြန်းမှုကိုပြန်လဲဖြေကြားခဲ့ပြီးလူထုရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့ပညာရေးကျန်းမာရေးနဲ့လမ်းပန်းဆက်တဲ့ရေးပြင်သစ်စမီတို့အမြန်ဆုံးရရှိရတဲ့ဦးစားပေးလှုပ်ဆောင်သွားမယ်လို့ဗိုလ်ချုပ်တာပုံးကျော်ကပြောကြားခဲ့ပါတယ်။မြို့နယ်အတွက်ကျန်းမာရေးအတွက်ကိုပြင်ပြနေတာ။မြို့နယ်မှာလိုအပ်တဲ့ပညာရေးကျန်းမာရေးနဲ့အခြားလုပ်ငန်းဌာနတွေကောင်းမွန်စွာပြန်လည်လည်ပတ်နိုင်ဖို့အတွက်မြို့နယ်မှာရှိတဲ့ CDM ဝန်ထမ်းတွေကိုဖိတ်ခေါ်ပြီးတော့လာရောက်ပူးပေါင်းဆောင်ရွက်ကြဖို့ကြိုးပမ်းညှိနှိုင်းဆောင်ရွက်သွားမယ်လို့သူကပြောပါတယ်။ကဲတော့ကျွန်တော်ဒီဗီဒီယိုဖိုင်လေးရတော့ဒီကနေ့မနေ့မှာ TNL ကတရားဝင်ထုတ်ပြန်လာတဲ့ဗီဒီယိုဖိုင်ပေါ့နော်သူတို့သိမ်းပိုက်ထားတဲ့မြို့တွေတွေကမုံမိတ်မြို့မှာပြည်သူလူထုနဲ့ရမ်းမီးရဖားနဲ့တွဲဆုံပြီးတော့ရှစ်ဘာတွေလှုပ်ဆောင်သွားမလဲဆိုတော့လူထုနဲ့တွဲဆုံဆွေးနွေးတဲ့ဗီဒီယိုပိုင်ရှင်းပါလေဘုရုတ်တာဘုရားကိုလည်းပြောပါတယ်အဲ့တော့ကျွန်တော်တို့ကပြည်သူလူထုကိုမျက်နှာမိုးတဲ့ဘယ်အဖွဲ့အစည်းမျိုးကျွန်တော်တို့ကတော့ထောက်ခံတယ်ဟိုဘက်ကဘောမချက်ကဖိန်ကိုအောင်နဲ့မင်းတို့ကအကြမ်းမဲ့စစ်ကောင်စီဆိုရာဘယ်နှခါကျွန်တော်တို့ပြည်သူလူထုနဲ့ဒီလိုမျိုးနေနေချင်းတိုင်းတွေးပြီးတော့ပြည်သူလူထုရဲ့အတန်တွေပြည်သူလူထုရဲ့အခက်အခဲတွေကိုဘယ်နှခါမင်းတို့စစ်ခွေးတွေကနားထောင်ဖို့လဲတဆင့်ရှိကျွန်တော်တို့စစ်မှုထမ်းကိစ္စပေါ်တာဆွဲမယ်မင်းတို့ပတ်စံဘလောက်ထက်ကမယ်ဒီလိုမျိုးပဲပြည်သူလူထုကိုအနိုင်ကျင့်နေဆိုမင်းတို့ဟိုဘက်ရက်ကွက်ကဖိန်ပိတ်ညင်ညင်နဲ့ဘောမတိုက်ကိုပြောတာပါကျွန်တော်တို့အမေသားသမီးတွေကစစ်ခွေးတွေရုံမာတာကိုတီးပြီးသားပဲအဲ့တော့ကျွန်တော်တို့အခုဆိုရင်လည်းလာရှုမြို့မှာဆိုရင်လည်းကိုကန် MMD ရာပြည်သူလူထုနဲ့ဒီလိုမျိုးတွဲဆုံဆွေးနွေးတယ်ပြည်သူလူထုကအတန်တွေကိုနားထောင်တယ်သူတို့ကြားထဲမှာဘယ်လိုတွေညှိယူရမလဲပြည်သူလူထုကဘာတွေလိုအပ်တယ်ထူးထူးဖြင့်ကျွန်တော်ကြားမှာရေးဒါတွေကိုကျွန်တော်တို့ဦးစားပေးပြီးတော့ဆောင်ရွက်နေရေးဆိုတော့အဲ့တော့တိုင်းသားကြီးကိုအဖွဲ့အစည်းတွေကတော့သူတို့သိမ်းပိုက်ထားတဲ့မျိုးတွေမှာအုပ်ချုပ်မှုရန်ရာတွေလက်ပတ်နေပြီဆိုတော့ဟိုဘက်ကဘောမတွေကတော့ဒီဗီဒီယိုပိုင်းကိုကြည့်ပြီးတော့တော်တော်လေးကိုဆွတ်ဆွတ်ခုံလေးလောက်ပါပြီအဲ့တော့မင်းညလည်းကျွန်တော်တင်ပေးပြီးသွားပြီမန္တလေးမြို့ကိုစစ်လာတိုက်မှဆီလို့အမျိုးဘာသာသန္တနာအမျိုးရိုးအောက်တန်းစားအဖွဲ့နဲ့9000စာတွေပူးပေါင်းပြီးတော့မန္တလေးမြို့မှာဆန္ဒပြပြီးတော့ဖိန်ကုန်းပြီးတော့អော်ကြတယ်အဲ့တော့ခက်တာမန္တလေးသူမန္တလေးသားတရားမှုမပါဘဲနဲ့ကိုမန္တလေးနာတဝိုက်ကကျွန်တော်တို့အမျိုးရုံငပောက်ဥဆောင်တဲ့ပြူစောတိအမျိုးရုံတစ်ဖွဲ့နဲ့9000စာအောက်တန်းစားတွေပေါင်းပြီးတော့ဆန္ဒပြကြတယ်ဆိုတော့ဒီကောင်တွေကအွန်လိုင်းတော့ရင်ကျင်းမှုအမွေအနေများထင်းထင်းဆောက်ရှောက်ရေးအမျိုးဘာသာသန္တနာဆိုလမ်းပေါ်ထွက်ဖိန်ကုန်းអော်ကြပေးမယ်နောက်မှာအမျိုးရုံငပောက်ရဲ့တပည့်တယောက်ကကမ္ဘာပိုင်ရှိကျွန်တော်တို့လင်းရှိတဲ့မယားတယောက်ကိုသူ့မှာလည်းမိမရှိတဲ့တွားရောက်ဖောက်ပြန်ထားတဲ့ဗီဒီယိုဖိုင်နဲ့ကျွန်တော်ပြန်ပြီးတော့တွဲပေးထားပါတယ်ကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာအမအမျိုးရုံမပေါ့အင်းဂျင်းမှုအမွေနေများအစမ်းမှုမနာအင်းတာတာအစမ်းမှုမနာအင်းချက်ပြစိုးဒီဖင်ကုန်းပြီးတော့អော်တာနော်ဘာဘာသာအမျိုးရုပ်တွေဘာလို့မဲအဲ့ဒါမျိုးလောက်ထားအင်းတနာစိတ်ကြောင့်အင်းတနာစိတ်ကြောင့်သူများသားမရအောင်တနာစိတ်ဆိုတာမင်းလူတိုင်းမှာဟဲ့ဘုရားရှင်လူသားမှိုင်းတနာသိနဲ့လုံးဝမကင်းကြဘူးမင်းကျူးလွန်တဲ့အရာကမင်းဒါလောက်မိမရေဒါလောက်တပြုံးတစ်ခေါင်ကြီးပေါ်တာဟုတ်လားကိုတပည့်မိမဟုတ်လားအဲ့ဒါမဘသားတွေခြေထားမှာကြီးတွေပါရေမင်းငါ့ကိုလာပြောနေသူ့ဟာကို9ယောက်မြောက်ပဲဖြစ်ဖြစ်6ယောက်မြောက်ပဲဖြစ်ဖြစ်ကွာသူနဲ့ယူထားတာကွာသူမိမမင်းနဲ့ယူထားတာမဟုတ်လားအမျိုးဘာသာသန္တနာလေး
ကျွန်တော်ပြောသူတို့အောက်ကနည်းနည်းလေးအော်ပေးမလားကျွန်တော်မော်လမြိုင်သားဆိုတော့မန္တလေးသားမဟုတ်တော့ကျွန်တော်ပြည်သက်ကျွန်တော်ရဲ့တငယ်ချင်းတွေမရှိဘူးကျွန်တော်မျိုးမလို့ကျွန်တော်ဆရာကြီးပဲတော့နည်းနည်းအော်ပေးမလားအေး1 2 3ဆိုရင်ဘာအော်မလဲ1 2 3ဆိုရင်ဘောမဘောမလက်ဒီလက်ဒီမြောက်အလေဒီနေ့တိုင်းပဲမင်းတို့ဟိုဘက်ရက်ကောက်ကအမျိုးပါတာသဒနာဆိုဖင်ကုန်းအောင်ရဲ့အမျိုးရုပ်မဘာသာအောက်တန်းစားတဲ့ဆိုမင်းတို့မြင်နေတော့မင်းတို့ကတော့လမ်းပေါ်ထွက်ပြီးတော့ရင်ကျုံမှုအမွေနဲ့ထင်းထင်းစောက်ရှောက်ရေးအမျိုးဘာသာသဒနာဆိုဖင်ကုန်းအောင်နေမှာဟိုမှာအမျိုးရုပ်ငါပေါက်ကိုတိုင်းသူ့ရဲ့တပည့်အရင်ကမ္ဘာပိုင်ရှိကျွန်တော်ယောက်ျားရှိတဲ့သူများရဲ့တာမီးအောင်တနာစိမ့်ကြောင့်ကျွန်တော်သွားပြီးတော့ပြင်မာတာအဲ့တော့မင်းတို့မဘာသာတွေစောက်စင်ရအဲ့လောက်ပဲရှိတယ်အဲ့တော့ငါအများကြီးမပြောတော့အဲ့တော့ကျွန်တော်နောက်မှာငါးတော့စားမှလေတက်ကုန်းမှလေပူတူမှအဘားတို့ကုံစင်းတို့တက်နေအောင်လေနိုင်အောင်မထင်းနိုင်အောင်လေဒီကြားထဲမှာကျောင်းကျမ်းမြင်နေကျွန်တော်ပေါ်တာတွေလိုက်ဆွဲပြီးတော့ပြီးရင်ပတ်စံတွေမတရားတောင်းပြီးတော့ပြန်လို့နေရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘလုံးတွေလိုင်းမော်တက်ပြီးတော့ဒဲတွေဆော်လာရဲ့ကျွန်တော်စပြီးတော့နားတော်ကြည့်လိုက်ရအောင်ရှင်းပါလဲဒီလိုပဲအာဒေါ်လာဈေးလောက်ခဲ့ဖြစ်လို့ရှိရင်ဒေါ်လာဈေးကွက်ကိုဟိုထိန်းလိုက်ခေါ်ယူစစ်ဆေးလိုက်ရွှေဈေးဈေးကွက်ဆိုလို့ရှိရင်လည်းဒီလိုပဲရွှေကုန်တဲ့တွေရွှေဆိုင်ပိုင်းရှင်တွေရွှေပွဲသားတွေရွှေပြည်လုံငန်းတွေဆိုလို့ရှိရင်လည်းဘာခေါ်ယူစစ်ဆေးလိုက်ကုန်သေးလုံးတွေတက်လာလို့လူလူကလှုပ်လှုပ်ခက်ခက်ဖြစ်လာရင်စီလေးတွေရှော်သေးလေရောင်းပေးလိုက်ဆန်လေးတွေရှော်သေးလေရောင်းပေးလိုက်စီကုန်းတဲ့ဆန်ကုန်းတွေကိုခေါ်ယူစစ်စစ်လိုက်ဒီလိုပဲခဏတာရေတိုနီးနေပဲဖောက်ပူနီးတိုင်လုံနေတာဒီနေ့ဒီချိန်ဒီပထမတနေ့နဲ့နေ့သုံးနေ့တော့အနောက်21 22 23အစိုးရကတရန်နူးတွေကာလောက်မလို့အခုလိုမျိုးစီစီဆန်စီကုန်းစီကိုစီလိုမြင်တဲ့ကိစ္စကြီးငွေကြေးဖောက်မမှုတွေရွှေစည်းဒေါ်လာစည်းမြင့်တက်မှုတွေကိုအစိုးရကရေရှည်နည်းလမ်းမရှိသေးဘဲနဲ့အခုကမီတာရေတိုနည်းလမ်းနဲ့ဖြည့်ရှင်းရတယ်ဆိုတာမျိုးကိုနားလည်ပေးလို့ရပါမယ်အခုနေ့နေ့ကြော်လာတဲ့အထိဒေါ်စီစည်းတွေတက်တယ်လို့လူလူကညီရင်ဆန်စည်းတွေတက်တယ်လို့လူလူကညီရင်စီကုန်းတဲ့ဆက်ကုန်းတွေကိုခေါ်ယူစစ်ဆေးလိုက်ခံဝင်ခရီးထိုးလိုက်နေပဲဖောက်ပုံမီတိုင်လုပ်နေတယ်ဆိုရင်လက်ရှိအစိုးရမှာဒီကိစ္စကိုထိန်းချုပ်ဖို့အတွက်ရေးရှိပလန်မရှိဘူးဒီကိစ္စအတွက်ဒီလိုကိစ္စရက်တွေကိုထိန်းချုပ်ကင်ပယ်ဖို့တဲ့အစိုးရမှာနီးလည်းကောင်းမရှိဘူးဆိုတာပေါ်နေတယ်ဆိုလိုချင်တာကအစိုးရမှာအရင်ချင်းမရှိဘူးဆိုတာပေါ်အစိုးရသားရေးရှိရှိနေလေးနဲ့ကြောကာလာတီဒီကိစ္စမျိုးကိုမထိန်းချုပ်နိုင်ရပါကြောင်းမှမရှိဘူးအခုတော့ပြားရင်နဲ့ဝမ်းချတယ်လို့ပဲလူလူကအုံကြလိုက်ပြားရင်နဲ့ဝမ်းချလိုက်လူလူကအုံကြလိုက်ပြားရင်နဲ့ဝမ်းချလိုက်ဒီလိုပဲဖြစ်နေတယ်အော်ဆိုတော့အစိုးရမှာကဒီကိစ္စကိုကင်ပယ်ဖို့အတွက်အကောင်းဆုံးနီးလည်းရေးရှိမှဘယ်လိုဆောင်ရွက်ရမလဲဆိုတာမဟာဗျူဟာမြောက်တဲ့စီမံကိန်းတွေမရှိတော့ဘူးလားအမေတို့ရှင်ငါတို့အစိုးရအထိဒါကြည်ငါတို့တောက်ခံတဲ့အစိုးရကြီးဆိုရင်အစိုးရဘာလို့လုံးမှန်နေထင်းပြီးဖားနေတယ်ဖားကြီးကိုဖဲ့နေတဲ့ကလည်းဖားကြီးကိုဆိုတော့ဆိုခင်ဗျားတို့ကခင်ဗျားတို့တောက်ခံခင်ဗျားတို့အင်မတန်မှယုံကြည်နေတဲ့အစိုးရမှာကဒီကိစ္စတွေကိုဖြေရှင်းဖို့အတွက်အကောင်းဆုံးနည်းလမ်းရှိတယ်မဟာဗျူဟာမြောက်အစီအမံကိန်းရှိတယ်ဆိုလို့ရှိရင်လည်းလူလူကိုချပြကြပါဒါဘယ်လိုဖိအားတွေကြောင့်ဘယ်လိုစီးပွားရေးတက်ခတ်ပေးဆုံးမှုတွေကြောင့်ဘယ်လိုအဖျက်မောင်းတွေကြောင့်ဆိုပြီးအမြဲတမ်းစင်ကြယ်ပဲပေးနေလို့မရဘူးစင်ကြေးပေးတာဒီလူပြော့လူညံ့နေရအလုပ်ဖြစ်တယ်။အာနေမှာလို့တဲ့လူကစင်ကြေးပေးရမှာမဟုတ်ဘူး။၃နှစ်ကျော်ကြာသွားပြီဖြစ်တယ်။စင်ကြေးဆွေးနွေးဆွေးနွေးရတွေကိုကျွန်တော်တို့မုံပါတယ်။အခုကစစ်မှုတန်းလေးကြောင့်အာစစ်မှုတန်းဆိုလို့ရှိရင်လည်းပြည်သူစစ်မှုတန်းဆိုလို့ရှိရင်လည်းပဲတိကျကြသေးသွားတဲ့ဥပဒေနဲ့ဥပဒေလေးနဲ့စီမံဆောင်ရွက်မှုမရှိဘူး။အားနေတယ်လို့ပြောရမှာဖြစ်တယ်။အာပြည်သူစစ်ဆိုလို့ရှိရင်လည်းပြည်သူစစ်ဥပဒေနဲ့ဥပဒေနဲ့တိကျခိုင်မာစွာဖွဲ့စည်းဖို့လိုအပ်တယ်လို့စစ်မှုတန်းဆိုလို့ရှိရင်လည်းစစ်မှုတန်းကိုတိကျတဲ့တိကျခိုင်လို့လည်းဥပဒေနဲ့ဥပဒေလိုအပ်တယ်။အခုကကြတော့ပြည်နာမှာကြတော့မဲလိုက်တယ်လို့ဒီနာမှာကြတော့မဲပေါက်တယ်လို့လည်းစစ်မှုထမ်းကိုပြည်သူစစ်မှုထမ်းကိုလိုတလိုတွေလုပ်နေကြတယ်။ဥပဒေလိုရှိရင်အများသူတွေကနော်လာကြေကြေးပေးရတာတွေရှိရယ်။နော်ဟိုနေရာမှာယောက်ျားမြင်တဲ့များအကုန်ဖမ်းဒီနာမှာယောက်ျားမြင်တဲ့များအကုန်ဖမ်းပြီးလို့ရှိရင်ငွေကြေးတွေယူပြီးတော့လက်ပေးလက်ယူတွေလုပ်ပြီးပြန်လို့တဲ့ကိစ္စကြီးကနေရာတိုင်းမှာရှိတယ်။နော်အဲ့တော့နေကကူးမှသိတာလားနေတို့ပထွေးစစ်ကွေးတက်ကလက်ပေးလက်ယူလုပ်ပြီးတော့ကျွန်တော်ပြည်သူလည်းကောက်ွယ်မဆောင်ရှောင်းနိုင်ဘူးကုံစင်းလုံးကိုလည်းနိုင်အောင်မထိနိုင်အောင်ဒီကြားထဲကျွန်တော်တို့အမျိုးသားမှန်တယ်များအသက်18နှစ်ကလည်းအခုဆို65နှစ်ပြီအကုန်လုံးစစ်တပ်တွေကိုစစ်မှုထမ်းဖို့ပေါ်တာလေးမတရားဆွဲနေဆိုနင်တို့တက်ကိုမှ9000ဇာမတွေကကိုကိုတိုင်ခံလာမှလိုင်းမတက်ပြီးတော့အာသီးအောင်လေဆိုကျွန်တော်ကဒီကောင်မကြောင်ပြောရင်မမတ်ရန်နေပါအောင်ပါဆိုလို့အဲ့တော့ကျွန်တော်နောက်ဆုံးပိတ်ဒီပုတ်နေတယ်မနေ့ကတော့ကျွန်တော်ဘောမကြီးစား9မိဆွေရတီတီညင်ညင်နဲ့မနေ့ကလိုင်းမတက်လာပြီးတော့သူ့ကိုယ်သူဝင်းဦးစတိုင်နဲ့ဘာတွေကျွန်တော်လိုင်းမတက်ပြီးတော့အာသီးတွေရောင်းထားလို့ဆက်ပြီးတော့နားတော်ကြည့်လိုက်ရအောင်အမတော်ဆန်းစုကြည်မြမပြူရောက်လာပြီ1948နောက်ပိုင်းမှာမွေးခဲ့တဲ့မြမအများစုကအမတော်ဆန်းစုကြည်ကိုမိခင်လိုပဲသဘောထားခဲ့သဘောထားကြပါအဲ့တော့အမတော်ဆန်းစုကြည်အချင်းတောင်လေးကိုရောက်တာသူတို့ရဲ့အမေတယောက်အချင်းတောင်လေးရောက်တယ်လို့နော်ခံစားနေရပါတယ်အမတော်ဆန်းစုကြည်ဘက်ကကြည့်ရင်လေသူ့တာသမီး
ดีเนาะตุ๊ดตาตมีเมียตั้งในฉีดอตุ๊ดตามีเมียเนี่ยคั่วขวาเนี่ยได้ด้วยตุ๊ดได้ตลอดเลยกูอืมสิทธิ์สิ้นเยอะอย่างนี้ไม่ได้วิ่งหลุดออกมาจนกูจะสาบิเปล่าจนเราท้าวเสร็จขึ้นนี่ก็จนในงานนี้ปิดหมดเนี่ยท้องคนนั้นเนี่ยจะบัวอืมเอาไอ้ที่เฉยมาจนเราตาตมีดีเนี่ยจนเราคั่วขวาเลยเฉยมาตลอดคันซ่าว่ะจนเราตาตมีดีเลยคันซ่าว่ะเนาะสิทธิ์สิ้นเยอะว่ะ ไอ้เราเจ้าหน้าที่มีอะไรเขย่าเทวะเราคุยกับเราในงานมาอามาสุเยตาดมีตั้งในชีวิตชีวาไอ้ที่ตั้งในชีวิตตาดมีดีล่ะสิ่งเช่นนี้จะอะไรเนาะอามาสุเลยสิ่งเช่นนี้อะไรแต่ก็รู้เนาะอามาสุกูลบไปได้ไม่สุเยลุยเช่นฉันเราไปได้ไม่สุเยเนาะอาลุเนาะตั้งในชีวิตเนาะมาในงานได้เนาะสิ่งเช่นนั้นจะมาบ้างเนาะไอ้เราดีด้วยอนุญาตยินยอมเลยเนาะยาสีลำบ้าง แต่อเมริกายี่จีว่าอเมริกายี่จีว่าอเมริกายี่จีว่าดีไม่สุดยังอันยูจีอะไรนั่นทำให้สังหารยุคก่อนเป็นมาได้ยังไงมาอาจารย์พันบุรีก็เชื่อหูมีไหมลูกตาแต่อันยูจีลามาประกาศแล้วตัวลูจีก็ละกูเรียนอ่ะเนาะทุบเยอะละวะเนาะเราจะเอาที่นี่เราพอมาจีจังงามนี้สิว่าเราสบายนี่ว่าแต่ยังพามีเราตัวกูดูเมนาลูกพารูเนี่ยเราที่ก่อนนี้พอมาจะกว่าพารูแลนี่เลยส่วนจะเอาไปกับคนนี้เดียวไม่ทุบยันอะไร จำเป็นสิ่งของสิ่งชีวิตของเราจะต้องรู้ไม่สมบูรณ์สายบินเนี่ยกิจการเนี่ยพัฒนาเรื่องจะต้องรู้แบบอะไรแต่ก็ชิมอุ้มมือเราเชื่ออุ้มยืนตอนนี้ลูกสาวเราไม่กิจการเราที่กงนี้ว่าจะต้องรู้แบบอะไรนี่เนี่ยมีอะไรจริงเนี่ยมันจะได้มาวิจิมันจะได้รู้ลาดได้มาจะรู้เพ่งกงมีรู้งานเราสารีพิสูจน์รีดีพอมีรู้สนารีพิจารณ์เลยส่วนจริงตรงนี้นี่แหละวันนี้ที่พิจารณาเราดีวิโรพันธ์นี้เนี่ยเป็นส่งได้ตัวยังไงเนี่ยอาเมียบอกเราทุนจะไหนไหมยังจ
်